Hello, Minglava. Chale, no? Chale, sir. Chale, sir, Minglava. Touch me. Hello. Okay, no? Chale, chale, no? Chale. Let me turn on the light. Okay. Thank you. Oh, can you see Pian Namara Kuchima Bari? Bawan Yalu Tinyama Pian Bidoli, some so you need to it. Twitch so yalu, the cave, Tisu Tene. A cool chain galaha, the cave Loka Sati, it do it die yasui, Nema Piero. Kesuing at a chain deep today. ได้จ้างยุ่งจิตตุเนี่ยอ้าลงบ่เนาะตะเก้เว้ยตะดีชีจาผู้เปลี่ยนถั่วตาผิดสีบ่เนาะไอ้มาตะคั่วไอ้มานี่แหละใส่ไม่ชะอย่างเลยเนาะอกูเนาะเออตะเก้เว้ยทะคินพญากูเว้ยเหมี่ยวจิผู้ทะคินพญากูเว้ยขอผู้ลงชုံอย่ากวยกายอะย่ํามาเว้ยจังเราหนีผู้มิมิอัตตะดาดิผินเซ็นผู้ ครตโกอเมยยาพุตาตาเบอาปิနိုင်တော့လေสุตองจินดามะกะอูปะเนาะจนจิตองกูชွေไปပါလို့အဲ့တော့တော်တော်တတတိရတယ်တောင်ကိုชွေไปဖို့ဖះကိုสุမတောင်းနေတယ်ဖះတောင်ကိုအမိန်ပေးဖို့ကျွန်တော်တို့ခိုင်းထားပြီးသားဖြစ်တယ်အင်းမြန်မာပြည်ကြီးအတွက်လည်းလေเนาะနောက်ဒီယောဂတွေအတွက်လည်းတခါနေကြရင် ဖျားသခင်ကိုပဲဒီယောဂတွေကိုပြန်ရှင်းခိုင်းနေတယ်ပေါ့ကျွန်တော်အမိန်ပေးတာဒီတောင်ကိုချွေဖို့အတွက်ကျွန်တော်တို့ကိုအမိန်ပေးတာဆိုတော့ကျွန်တော်တို့ကတော့ကိုယ့်ဘာသာကိုယ်တော့ဘာမှခွန်အားမရှိဘူးအစွမ်းမရှိဘူးပေါ့သို့တော့ကျွန်တော်မှမဟုတ်တာကျွန်တော်ထဲမှာခရစ်တော်ရှင်နေတယ်ခွန်နှစ်ဆပြောနေရလေနော်ခွန်နှစ်ဆလို့ပြောနေတာဒါပေါ်မှာကျွန်တော်တို့ယုံကြည်ခြင်းနဲ့ဘယ်အရင်ကြွေးကြော်မ
Joame. Kayabin it with giant Kayabin it with no tree Joame. Who died? A main PM is sad and over no. The sit down gently lepima, and I turn a rope yet get lit jim pole. The name, sim name, yet a tepid illusion to dine alley. Generally, sit down may a let down a book. Sarango Najin's hammer, Yamale. Piat can bear me a motto, my piano, your memo, puny bidoli. Sarango General Jimmy's hand, and you, my piao. Piat can your mouth, you be, you eat. Piat can see us, Gajala, Yavi. Piat can see that quaint anadi, Jota Bobby, Bobby, so sit type for Lord Dolly. Piat can Sarango to attend on a time, my little. General Bouncy Chima, the Palo, Sarango di Dime, Tajaya on Luta. Oh, tapiroli. The Pagat and Gin, General Gura and Sebo Wayame. Now the Pagat Gin, General Vigiane, that Piat can live, being sent breed a type was a boy, you know, at Elunale. So, can you say Jabba or not either? I don't dig in it. General, who ten and tether, digging it, who's ten I grail at ten and tether, she did. Nia Mataro, Apio, Dora, Punama Manan, Roli, Echim would do that, Jano, Kayanga, but it's all lonely. You know, in Yawinga put Siaque Piobi de Ali, Jano, and Piana Mavisut down a Guro, Jano Guide Asari, Jano Gubi Tade Eadi, Jano Guda and Li Jim, be Jano Guru and Jano at that time of a Pinsen. Eight hair, Betty Matiamiro, who sees simple Jano Pinsen had a Pipare, Jano. Didn't chart to my mamma Shibaulo. At all, Piat can see Ganyapina, Piat can see that Limpy Chin, Pimpiachin Yashi put a canali to Naru Namado, Almacolo, Jaya Anglo. Oh, the King Yeshupia, Gurugo Jesu Dene. Oh, the King Yeshu Namado go call by the Pia. Oh, the King Yeshupia, Jesu de Maripia. Oh, can you go to see my lip and la jabba eat? General Yossi Dango Yazu don't move. Kunyama, who sues we chin, go to Buddha, who you buy eat. General Atema Guru, or Teta be the Guru Gudai,
ကျွန်တော်တို့ကိုသွင်းပေးတော့အရာများကိုရရှိခံစားပြီးနားလည်သဘောပေါက်ပြီးတိဆောက်နိုင်စေပါပြီ။အကြောင်းအလင်းပေးပါညံ့ပညာပေးပါခွန်အားပေးပါ။ဟုတ်သခင်ယေရှုနာမတော်ကိုခေါ်ချင်မှတပါကျွန်တော်တို့ခိုးလို့ရမှာရှိပါဗျာ။ကိုတော်ဒီကျွန်တော်တို့ရဲ့အရာခတ်သိမ်းဖြစ်လို့ကိုတော်ကိုယေရှုတင်တယ်။ကျွန်တော်တို့လိုအပ်သမျှကိုမဆာထောက်ပံ့နဲ့ကျွန်တော်တို့ကိုပြင်ဆင်လက်ယခုချိန်မှာတိဆောက်ပေးနေလို့
ကိုယ်တော်စကားပြောနေတယ်ဆိုတာကိုနားလည်ခံစားလို့ကိုရောကိုကြီးစုတင်တယ်မြန်မာပြည်သူပြည်သားတွေကိုကိုရောပြန်နေရယူနေလို့ကိုရောကိုကြီးစုတင်တယ်ဟိုအခုအချိန်ထဲမှာကိုရောကိုတာယူမျောချစ်တတ်ပြီးကိုရောကိုအမျက်ရစေဖို့အတွက်တာလည်းဖြစ်စေတော့မှာပါဟိုသခင်ယေရှုညမှာလေကိုရောပဲလွတ်လပ်စွာဟိုစီစဉ်တော်မူပါတာယဆာတိအတွေ့အတာအချင်းပြောဆိုခြင်း ซีชัชเจมะพิเศษเวเนโกรพยาธิคินวิญญาณน่ะเปียวดอสกาญาดาลิพิเศษผู้อนันตบาระเปียทะคินเยชูอะนามะโกฉีมวนบาอีอาเมนอาเมนเอจรดิตะปัดแท้มาลิอาคันซาอะเลซอรออะเฉิงอะเลลิตะพีพีติยุยยุยกုံลาเลเนาะ နမိတ်လက္ခဏာတွေဖျားပြောတဲ့အရာတွေကလည်းအရင်ကပြောတာထက်အခုပုံပြီးနီးလာတယ်။တေချာတဲ့ပုံနီးလာတယ်။ကျွန်တော်တို့ဟာကျေးဇူးတော်ကာလတနည်းအားဖြင့်အသင်းတော်ကာလရဲ့နောက်ဆုံးပိုင်းလေးနားမှာရောက်နေပြီ။နောက်ဆုံးပိုင်းလေးရောက်နေပြီ။ဒါတော့သိတေချာတယ်။သိတေချာတယ်။ကျေးဇူးတော်ချီးမွမ်းစရာရှိတယ်လို့တတိပြုစရာလည်းရှိတယ်ဒီနားမှာလေ။အဲ့တော့ကိုကဘာလုပ်ရမလဲလို့ပြောရင်ဟို ဘာဘာစဉ်းစားရမလဲလို့ပြောရင်ကုကုကုအချောင်ပြစစီလို့ပြောချင်ပြီနော်အရှင်းမလဲစစီတော့ဘာပင်နေရာမှာယက်နေရလဲဆိုတော့လဲစစီပြီးတော့အရေးကြီးတဲ့အရာနဲ့အရေးမကြီးတဲ့အရာလဲခွဲခြားတဖို့ဟိုဘုရားသခင်ဉာဏ်ပညာပေးပါအလင်းပေးပါဆိုတာကိုလဲဆွတ်တောင်းတော့ဒီချိန်ကဒီချိန်က ခဏဆိုတဲ့အရာတွေထဲမှာအချိန်အများကြီးပေးပြီးသွားခံစားနေတာတဲ့ထာဝရဆိုတဲ့အရာကိုလေရွေးချယ်တက်ပြီးတော့အဲ့အတွက်အဖို့အဖို့ခအရင်အနည်းပေးရတဲ့သူဖြစ်ဖို့အတွက်ဒီကနေ့ကျွန်တော်အသက်တာတွေကိုဘာလို့ရမလဲလို့ပြောရင်ပြင်ဆင်ရတော့မယ်အချိန်ဖြစ်တယ်ယေရှုနာမ၌ဒါတမီးရောက်စီတန်းကိုဒါအချိန်မရှိလို့ဟိုများစွာအချိန်မရှိလို့ဟိုဖျားခင်ဖွင့်ပြခြင်းအလင်းပေးခြင်းများစွာ ကျွန်တော်ဖိုင်ရင်ဖိုင်ရင်ဖိုင်နဲ့ပုံနားလည်လာတာအကျိုးတက်ရောက်စီဖို့တကယ်ကိုအရေးကြီးတဲ့အရာကိုတော့ပြောမှရတော့မယ်ဆိုတာကိုကျွန်တော်ဒီဒီတပတ်နှစ်ပတ်တွင်ဒါပဲဖြစ်တယ်ဒါကြီးပဲဖြစ်တယ်အာမင်အဲ့တော့ညတိုင်းညတိုင်းဇွန်မီတင်မှာလေဒီတကယ်အရေးကြီးတဲ့အရာတွေပဲဖျားပြောနေတယ်ဟုတ်လားညတိုင်းညီကိုတယောက်ပြီးတယောက်စီစဉ်တိဆောက်ပေးနေတယ်အဲ့ဒါလေအချင်းကြီးမဟုတ်ဒါတေချာ
ဟိုအပီးအထိဟိုဆင်ချင်စာတုံးထားတဲ့ခါကျတော့လေနောက်ပိုင်းဥစ္စာတအားနဲ့နေတဲ့အရာဖြစ်တော့ဟောအခုဒီမှာထိုင်နေတဲ့နားထောင်နေတဲ့တားတို့တမီးတို့ငငယ်လေးတွေလေဖျားခင်အလင်းပေးပါစေသူကလေသူတို့ကိုငဲ့ပြီးတော့မပြောနဲ့ဆိုရင်လည်းမဟုတ်ပြန်ဘူးပြောဆိုရင်လည်းအားလုံးကဟိုဒါကိုနားလေသဘောပေါက်ဝီရယူနိုင်ဖို့အတွက်ဖျားခင်ကောင်းချီးပေးပါစေဖျားခင်သွေးဆောင်ပါစေအာမင် တခါလေကျရင်ကျွန်တော်ကလေးပဲနားမလည်နိုင်ဘူးဆိုပြီးမပြောပဲနဲ့ဖြော့ဖို့ပြောလို့မရပြန်ဘူးခါကြအဲ့ကလေးကနားလည်နေပြီးတော့လေဒီကနားမလည်ဦးဖြစ်နေတတ်တယ်အဲ့ဒါလေအဲ့တော့ကျွန်တော်ကဖျားခင်ကိုပဲကျွန်တော်မေးတယ်ဒီညမှာပျော်ပြမယ့်အရာဒီအားလုံးနားလည်နိုင်ဖို့အတွက်အဲ့တော့ကျွန်တော်ဒီအခုဘယ်နေရာမှာရှိတာလဲကျွန်တော်ရဲ့အနာဂတ်ထာဝရဟိုဒီ ထာဝရအနာဂတ်မှာဘုရားသခင်ပြင်ဆင်ထားတဲ့အရာအဲ့ဒီအရာကိုမြင်ပြီးမှဒီအချိန်မှာရွေးချယ်ရတော့ဒီချိန်မှာရွေးချယ်ရတော့ဟုတ်ပြီနော်အဲ့တော့ကိုကိုကအခုဘယ်နေရာမှာရောက်နေလဲကိုကဘယ်လိုအနေထားမှာရှိနေလဲဆိုတာကိုကိုကိုမညာမတာဘာလို့ရမလဲဆိုရင်စစ်ဆေးတမ်းကိုကိုကိုစစ်ဆေးတမ်းနာနာစစ်ဆေးတမ်းဟိုရှေ့ပိုင်းမှာညီကိုတွေဝင်ရတာရှိတယ် တရားစီရင်ခြင်းအကြောင်းပြောတဲ့ခါမှာကိုကိုကိုအရင်ဘာပြန်လို့ရမလဲဆိုတော့တရားစီရင်ရမှာဒီချိန်ကလေ ဖ
Piakin at the ice in Jimalakin, Kukuku, the Asiyama, Solojina, Sisiyama. Sisiyama, Kukuku, Sisiyama. Amen. Ero, Tilupio Yao. Chenaruha, Taki Yeshugo, Mimi a get in pine shame here, Jonchi Lakhan like the Achema. The Niakin crypto ha, Chenoye, Chenoru get in po, Garima, at the kind of Joshin Pian Tamya, Akuchema, at the Pedo, Winnie Pit, Chenor Tema. เออเก้งวุ่นนี่เด้ไอ้ทะคินเยชูก็ยอมจีเลยลูกเปล่าเองเปล่าน่ะจนเราหาตัตวะติผิดตัวล่ะตัตวะติผิดตัวล่ะหลูฮ้องบ่ถูกหลูโหฮ้องเนาะอย่าแท้มาไม่ใช่หรอกตัตวะติผิดล่ะแต่ใบแม้กูเตี่ยวแท้ไปเปลี่ยนเลยพี่รอบอนเกนผิดเลยสุบิไอ้หลูเปียวบ่หมูพญาทะคินอ่ะไอ้หลูยวยนึกแก่ตินชินอ่ะตุ้มมาสีมันเกินชื่อตุ้มมาตุ้ยไอ้หลูสันดาชื่อเดยวยท้าน่ะก็เตี่ยวแท้ไปไอ้หลูทีๆนี่พูไม่ถูกเป็นเนี่ย ไอ้ดิอัตตะกูตีดอยุเวทาดอเกทาดอตูบะบาลุอ่ะมะเลยซวยปองซีนี่แหละขันธ์แท้มาปาวินเนี่ยกว่าปองซีนี่แหละขันธ์ไอ้น่ะกูอะตินดอลูกขอล่ะกูอ่ะอะตินดออะตินดอลูกเราคณะๆเปลี่ยนไปแล้วรีมายด์ลูกเปล่านี่ล่ะก็ไซน์บุ๊กกูไม่เมียนพ่อหลูမျိုးกูไม่เมียนพ่อโหเราอ้อว่าด่าดิกูไม่เมียนพ่ออะตินดอเยอะเฉิกขันอะตินดอเยอะอธิกบาไปเลยลูกเปล่าอัตตะ ခရစ်တော်ရဲ့အသက်အဲ့ဒါကကျွန်တော်တို့ရဲ့ဟိုဖယ်လို့မရတဲ့အရာခရစ်တော်ရဲ့အသက်အသက်ပုံမှာပဲအခြေပြုတာကွာအဲ့ဒီအသက်ကိုပဲစားသုံးတာကွာအဲ့ဒီအသက်ပုံမှာပဲယူသွတ်တာအဲ့တော့ပေါင်းစည်းခြင်းဟာကိုခန္ဓာတော်မှာပေါင်းစည်းခြင်းဗမာရှိနေရလဲဆိုအဲ့ဒီအသက်ပေးတော်ဝိညာဉ်အဲ့ဒီအရာပုံမှာပဲကျွန်တော်တို့ပေါင်းစည်းတဲ့အခါတိုင်းတဲ့အဲ့ဒီအသက်ကပဲကျွန်တော်တို့ကို อูกองอภิเนบีมาโกขันธาตะคู่ลงโกตุบาลุเลยสรซีเซนน่ะไอ้คริสตอก็ซีเซนไปล่ะตะเนียภิญดีโกขันธาฤอยู่บาผิดตัวสิโพเลยลูกเปียวเองตูแลคริสตอผิดตัวสิโพด้วยกูอ่ะอูกองว่าคริสตอผิดตะโลโกขันธาก็อะเต็นตอลูกเปียวไปแม้จาลาจาลาซีเซนขันธาอีแลบาผิดตัวมาเลยสรอะเต็นตูก็แลคริสตอผิดตัวมาอะน่ะคริสตอผิดตัวได้ตะเนีย ผิดตัวไปเว้ยไอ้ห่าเราเตชาไปเว้ยไอ้ห่าเส้นปิ๊ดตรุตะนี้ผิดตัวมาเว้ยอะคู่เฉิงก็တော့ปิ่นสินเซ้กาละเอ้หุบพี่เนาะไอ้หน้าที่ตบอป่าวไปไอ้หุบพี่ถ้าส่วนอะคู่อะเต็นတော့มาตินปาไปละอัตตะရှင်เนี่ยอะเต็นတော့แท้มาอัตตะเนี่ยซีเซนเนี่ยอะเต็นတော့แท้มาตินป้องซีชินเนี่ยมาตินชื่อนี่ไปละหลุเปียวหิงโหโหไซน์บุ๊กดีไซน์ไอ้หลุเปียวน่ะหมูอัตตะเนี่ยซ้าต้งเนี่ยอวนอ้ายอัตตะเนี่ยซ้าต้งเนี่ย เมตตาหายะแท้มาเราอเมยชื่อยามอเมยชื่อยามอาเมนไอ้เยจี้โลเอ้อไอ้ขันธ์กูสิขันธ์อสิทธิ์แท้มาตั๋วชื่อนี่พูดแกเยจี้เลยเปล่าพี่อัตตะก็ล้วยโลจันนาไม่ชื่อโลอัตตะก็ล้วยโลจันนากูใส่มวนษาโลเปล่ากระเด้อโหว่าหลูမျိုးไม่ชื่อไซบุ๊กไม่ชื่อโอ้ตะชาอ้อวาดะดีอ้อวาดะบาญาโหอโกก็บาโหปုံซันปုံตะดันไม่ชื่อ ตัวไอ้อัตตะก็ล้วยลูกคริสต์ตัวเป็นปงตะดันปงสันก็ล้วยลูกโหจั่นน่ะบ่มาไม่ชื่ออาเมนโหอยู่วาระที่อยู่วาระไม่ชื่ออัตตะก็เป็นสาตรงน่ะตะชู่เนี่ยเปล่าเลยมึงน่ะกว่าจาลาတော့ไอ้อัตตะอัตตะเป็นยูนี่တော့ล่ะเว้ยเปลี่ยนเปล่ามั้ยไอ้อัตตะก็คริสต์ตัวผิดลูกไอ้อัตตะก็ต้มมาตะบาพยาธิคินป้องซีจินผิดนี่ลูกต้มมาตะบาพยาธิคินโกรอดายผิดนี่ลูกพญาก็ล้วยลูก ไอ้รูปพญาก็ล้วยลูกเปียวยินติจะเตชาတော့လက်တွေ့ဆန်တော့ဖญาก็ล้วยลูกကျွန်တော်ဘာမှမယူတုကူလို့ပြောရင်တိจะเตชาလက်တွေ့ဆန်တာကဘာလဲไอ้อัตตะပဲไอ้อัตตะကဘာดูလဲคริสต์တော်ไอ้คริสต์တော်ဘာดูလဲသုံးပါးတပါးဖญาခင်ရဲ့စုပေါင်းတင်ရှားခြင်းပေါင်းစည်းခြင်းကျွန်တော်တို့လက်တွေ့ဆက်တွေ့จုံခံစားနိုင်တာไอ้คริสต์တော်ပဲဘယ်လိုနဲ့ပေါင်းစည်းနေလဲဥကောင်းအနေနဲ့ပေါင်းစည်းနေတယ်အဲ့ဒါဟုတ်သ
Pino a crypto up. The Niapian Piatkin up. Crypto option, so we don't get a tenoma. Labido, bouncy chan, corn up your you a check, do you a check up. Ho Tara and Naga. Ho Tara and Nagama. Two thing a yes and knee. The Niapian. Yerushin, you take a look your area. Pay a yenwa darima jabura. A yenwa elemu, mamma sinzara, general blue, hokele, cocoa and let a dime horror, cocoa and let allow weather bobota. Oh, yes, you critter.
winning my do them with watching Yabida. You should go mimic it and branch in Yabi. So getting in such a mood in Miro and a PB, the native change. Who you who do the aiming last on one way? Allow me getting in such a moonet. Did I mean the video of his agent at Delawetuana? Mahalujan of Yoramo. To get Payat here, you chatty pianida. Payat here, you in Sandajiga machine. General Namalenida. And oh, down that beat of Pavelule. Ah, oh, the beat of Pierce Chen Lome, Ludango, Ewungilium, and a mother Luke Yoramobu. Time you a chapion, Palestine, Piat Kinet, Simon Gay, Conapure, you a chatu, Matike. Coco Nikoga, the pine laube, Coco Naga, Captain Chinya Bees or the pine laube, General. Oh, Nale the Bob Alkera. Oh, Kuchi, Blouty Chase Touch, Chimansia County. Oh, the gate again, Yichiraga. Hey, the video pit in a tech. Oh, I'll join the video pit in a so I am you look your name, ho, or Maloya would look your arm, ho. General Ruga Yeshu crypto. We soon nether Yeshu crypto who wear General Tabido a chain pionida. We soon nether look your anno. Oh, the king Yeshu papa would look your arm, ho. Tame Nere Chana Barile, Locari Satidi. Dilla. Your nor in a chain cona. A temabe, who Manalu chindi, who New Su chindi, Sahadis and Yari, the bomb about him. Tame anyha, a coaching galama, blocky yeti de lesra, Piat Kinga. No song, no chain, then no galama, then no song, no chain. Conab your bibi. Jesu dog, a lion, no song, my young lady, General Ruga. Eh, that's me, General Ruga, Pahu, Kusaro Male, Conab your needle, General Ru, a tema labido. Game would need to at that be the winning pit a crypto cook. You say, I be my any crypto gap. Pepanda and go low lonely dally. At that be the winning so that crypto gap. To know who pay who be kindly dally. Pago cheek kindly dally. So I go to get shin lens one in that put wet. Winning the limp people take ye. Amen. To know who go sat down lily. Pim my lawyer arm. Oh, can't go a little bit, but don't do can't go a hoot pitney at it. Do a chain gala so weebily. Tazan, do what? We are not gonna salute the duat the Saturn and Saturn and Hugu. Do let a shame on me, Charlie. Tazan, do you think gala, we are not gonna sass of your alone it is Ragunale and Machida. Gee, a yinga machapu, malopu, oh, Mepsipia Pura, a goloma. โอ้วิโลอาชิงอโหเมี่ยนพี่รอผิดเป็ดละเราจนเราตุยได้คามาจนเราก็โหอะยังน้องอ่ะหลุมิโลหลอกเป้ฮ้อเปียวนี่เลยยงจิชินเลยเป้ 80% Emma Yerushalayim yutte lo piora ho kuna piora ho toteng e ye drodami toteng e sani lo piora ya ko chana ro eri era ko sese chita ma era ko mien ta amen ero chansa ya pian pyo me su yin tu wa ho thawara atait dong ma ewa so ra shi khe de thawara atait ma kare ko wa phaya thakin yue tha ra tu wa ewa so ra ga ho pyo bi bi Adayan and Yuregani, Tobima, Pansen Hara, Dua. Rabalu Pansenle Adanga, Jizuado, H and eight day look don't Hara, Dua, Day Lum don't, Jizuado, H and eight day chamber, two degani, we don't know you to, we don't Iwao, Pansen, be the Kama, Ewa go, Adansigo, Koda, Elaga, O Taura, a tema, a yay and in a piat Hara. A coochama, Pau, Yorchin, let's say, Kurito, a tegani, we don't tote at it, a dinner. Eh, that a city bones and a city polar. Who a day donga, Tara a day donga. A yay and in it, she de yago. Yes, open your coop, yes, open your coop. Balom, a little join. Crypt on the big and in we, the near bin, you swan no canya, beam and the bedo on the toilet. Ewa. Any ewa, balu ewale. That's in ho ho ho, ewaga. Parama ewa donga. Tua Nanyuga Twalade, Lupia Tware, being Adansigo, Poplite, eh, Ella, Elimu, Elimube,
Solo china ewa apit tele macha debu, I don't want muile to labi matwe sound debu, kamagao atile masa debu. That's when every masa debu, apit te macha debu sore a chain, gala, mayaukin ma de me, adanga palules or chiso etchina eara. A debega palesuin, ye shukrit or karema ate canchendi. You know, getting chin to cool heaven, you at Haram Ho. The key you at a sick up, Hallelu, doing. Ewa twala put wet in the Athen, a thin or ya put wet, and a 2 yet, you at Chapetua. And oh, Chiton Yuko Monomat, the national ga. Getting chinyare, so that in the Athen, a pillow chinyare, so I got a dig as you at Cham Ho de Usra. Tido put that shit. မပြောရအောင်လားပြောပါတယ်တော်သေးတာပေါ့ဒါကတော့ဟိုအရန်ထင်းကနေပြီးတော့ခရစ်တော်ထဲပြောင်းလာတာငရဲသားနေပြီးတော့ဖျားသားဖြစ်လာတာဟိုလောကီသားနေကောင်းကင်သားဖြစ်လာတာခြေစတော်ချီးမလို့ဒါကအတိကအတိကရွေချက်ပေါ်လာဖို့အတွက်ကျွန်တော်တို့ကိုပြန်လဲရွေးနှုတ်ကယ်တင်ပြီးတော့ကျွန်တော်တို့ကိုဘာဖြစ်စေဘူးလဲဆိုရင်ခုနပြောတဲ့အစစ်ဖြစ်တဲ့အသင်းတော်ဆိုရဲ့ခင်ဗျလူသစ်ဆိုရဲ လူသစ်ဆိုတဲ့အသင်းတော်ကိုရဖို့အတွက်ဖြစ်တာသူကအဲ့ဒါမှပြီးတဲ့ခါကျမှဘာလုပ်လဲဆိုရင်အေးဝါကိုဖန်ဆင်းပြီးတဲ့ခါကျတော့အာရန်စီကိုဆောင်ယူသွားတယ်လို့ပြောတဲ့အတိုင်းပဲအသင်းတော်အကုန်လုံးပြီးပြည့်စုံပြီးဆိုတဲ့တနေ့ကျရင်ခရစ်တော်စီကိုဆောင်သွားမယ်ဆိုတဲ့အရေးကိုပြောတာလေအခုကျွန်တော်တို့ကဘယ်နှမှာရှိနေလဲလို့ပြောရင် ยวยนันยวนนี่สวัดทุบไล่แต่องค์สาที่တော့โอเคตัวไปจนเราไอ้ไอ้ทุบได้แท้มาจนเราป่าปี้บาลุนี่แลลุจวนตัวเอวะลุ่นนี่ล่ะเอวะลุ่นนี่ล่ะอเป็ดอนาสาเกนตัวเอวะลุ่นน่ะだสวนดีเฉิงอ่ะอเป็ดอนาสาเกนตัวอตีนတော့กูลุ่นนี่ได้เฉิงมาจ้าเค็มมาดีอตีนတော့กูบรุษีโกขอตัวတော့มาเลยลุจวนยินคริสต์ตอร์ซีโกยอนิดรุตมีสุบิ๊ดดาขอตัวတော့มาเลยอาเมนเออะแล้ว အတင်းတော်ကိုမလုပ်နေလဲဆိုတော့ခုနအေးဝပြည်ပြင်းနဲ့အေးဝပေါ်လာဖို့အတွက်ဖျားပုံသွင်းပြုတ်ပြင်းနေတယ်ဘယ်ထဲမှာလဲဆိုရင်အတင်းတော်ထဲမှာနန်ယိုးတော့ဆွဲထုတ်လာပြီလားဆိုဆွဲထုတ်လာပြီအခုအေးဝကိုပြင်ဆင်နေတယ်အာမင်တာသမီတို့သင်တို့ကျွန်တော်တို့ဟာအခုပြင်ဆင်နေတဲ့ကာလအထက်မှာရောက်နေလို့ယေရှုတင်တယ်ကျွန်တော်အဲ့ဟိုဘုန်းတော်နေပြည့်စုံတော့အတင်းတော်ဆောင်မှာဒီဘရဒါဝိုဒီဝက်
င်းစင်ချင်းအဲ့ဒီအဲ့ဒီအသင်းတော်ကိုခရစ်တော်ကိုဆက်သဖို့လို့ငါလို့ပြောရင်ဒီနေ့ကျွန်တော်တို့ပေါင်းစည်းချင်းမှာအနာအစာကင်းစင်ချင်းဟုတ်ပြီနော်တယောက်ချင်းစီကိုပြန်စစ်စစ်လက်ခါလေဟိုအညစ်အကြေးအကင်းစင်ချင်းဟိုအရေးတွန့်ချင်းကင်းစင်ပြီလားလို့ပြောရင်ဟောဘယ်ဘယ်အခုချိန်ထိဟိုကင်းစင်တယ်လို့အာမမခံနိုင်ဘူးလေမပြောနိုင်ဘူးလေအာမမခံနိုင်တာ brother အဲ့ဒီ watchman ကြီးလည်းပြောတော့ကျွန်တော်လည်းစဉ်းစားတယ်တဲ့အဲ့ဒီအရင်တွန့်ချင်းအပြစ်တင်ချင်းနဲ့ကင်းတဲ့အသင်းတော်ဆိုတာဘယ်လိုဖြစ်နိုင်မှလဲတဲ့သူညံနဲ့စဉ်းစားတာနော်တာပြီမဲတဲ့ဖခင်သခင်ကသူ့ငယ်ဆောင်ပွဲမင်္ဂလာဆောင်ဖို့အစဉ်တင်ဖြစ်ပြီအချိန်ကျပြီလို့ပြောတဲ့အချိန်ပေါ်လာမယ်တဲ့ hallelujah တေးချတဲ့အဲ့ဒီအချိန်ကျပြီပြင်ဆင်ထားပြီလို့ပြောတဲ့အချိန်ကတော့အဲ့ဒီအသင်းတော်ကလှပနေပြီဖြစ်လိမ့်မယ်တဲ့အာမင်ပြန်ပြောမယ်နော်ကျေးဇူးတော်ကာလအသင်းတော်ကာလနောက်ဆုံးကုန်တော့မယ်အဲ့တော့ watchman ကြီးကပြောဘလို့ကြဘလို့ဖြစ်နိုင်မှာလဲလို့ကျွန်တော်စဉ်းစားမဖြစ်နိုင်ဘူးလို့ကျွန်တော်ရဲ့အုံနောက်ကဟာကြည့်လိုက်တိုင်းအသင်းတော်တွေကအဲလိုအပ်ချက်တွေရှိနေတယ်ဟိုအမှတ်မခံရဘူးပြောလိုက်တာနဲ့ချက်သိမ်းတွေထားပြီးတော့ဟဲငါပါပါမလားဆိုပြီးအဲ့လိုမစိုးရိမ်နဲ့တဲ့ဖျားသခင်ကသူပြောရင်ပြောတဲ့အတိုင်းသူကစတဲ့အဲ့လိုကိုသူပြီးအောင်လုပ်လိမ့်မယ်ဟာလေလုယာအာမင်အာမင်တခုမှရှိတယ်ကျွန်တော်တဘောတူကိုဒါဆက်သွားရင်ရောက်လာလိမ့်မယ်ကျွန်တော်ဝင်ရတဲ့နာခဏနေမရောက်လာမှဆိုလို့ဟုတ်ပြီနော်အဲ့တော့ तू ကဘာဒါဆိုရင်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကတေးချတဲ့ဖခင်ကတော့ပြီးအောင်လုပ်မှာပဲဟိုလူအနေနဲ့စဉ်းစားတော့ဘယ်လိုဖြစ်နိုင်မလဲမဖြစ်နိုင်လဲဖြစ်နိုင်လဲအဲ့ဒါကျွန်တော်ကိစ္စမဟုတ်ဘူးအဲ့ဒါအဲ့အလုပ်ကဘုရုအလုပ်လဲဆိုရင်ခရစ်တော်အလုပ်ဖခင်ကအလုပ်ပြင်တဲ့လူကဘုရုလဲဖခင်
အလပြင်ပေးနေတဲ့သူကဘယ်လိုလဲဖျားသခင်ကျွန်တော်တို့တခုပဲရှိတယ်ဖျားခင်လုံနေတဲ့အလုပ်ကိုဖြတ်အောင်ပြတ်သွားအောင်တင်တဲ့ကျွန်တော်ဘယ်လိုမှမလုပ်နိုင်တေချာတယ်တင်တဲ့ကျွန်တော်ဘယ်လောက်ပဲစ조사လုပ်လို့မရဘူးဘာကြောင့်လဲဆိုရင်တခုပဲရှိတယ်ဖျားအလုပ်ကိုကြာစေတာတော့တင်လုပ်နိုင်တယ်ကျွန်တော်တို့ကြာအောင်လုပ်နိုင်တယ်မြန်မြန်ပြီးရမယ့်အရာကိုမြန်မြန်မပြီးမနဲ့ရစ်နေတာလေဤဆွဲနေတာတို့ဟိုတိလားတိတယ်ဖျားမကြောက်တိလားတိတယ်လှုပ်လားလှုပ်တယ်เออๆๆไอ้น่ะก็จาซีดาไอ้น่ะก็จาซีดาโอ้ทะคินเยชูเปลี่ยนหนอมูบาเอ้ไอ้ตัวอ่ะมาอเกมันเนาะเลยไอ้ตัวอ่ะมายะอยู่หนอมูบาตบอตูบาดิจนเยสาติจนขันษาแจกโกมงเง่กั่วปันเนกูรอยะอยู่หนอมูบาเมี่ยเยเบจจบลောက်เบนานากูรอเมียนๆยะอยู่หนอมูบาအဲ့လိုအဲ့လိုသွားလေအခုကမျက်ရည်မကြအောင်ကွဲကာဖို့ဟိုမနာအောင်ဖေးမဖို့အဲ့ဒါဆွတ်တောင်းနေတဲ့အခါကျတော့ကိုရော့ကိုကြာစီတာပေါ့သွားလေအဲမလုံးနဲ့အောင်အာအင်းနဲ့ဤအဲ့အဲ့လိုဆွဲဖို့မဟုတ်ဘူးဒီချင်းကလေဆွတ်တောင်းချက်ပါပြောင်းအောင်တော့ကိုရောကျွန်တော်ကျမကိုကိုရောရယူဖို့အလားဆင်ဖို့ဆိုရင်မတိပေမဲ့เออแต่จนจนจนแล้วไอ้เนี่ยน่ะไอ้ไอ้ไอ้ตอนอခုเฉยนี้แหละตะชู่ตองมาเลยจนไม่ติเป็นแม้นาตั้วมาส่วนแล้วกูรอจนนาภาษีกูรอเตเลยเตชาเลยกูรอปีละตั้วมาจนน้ําไม่เลยเป็นแม้ญาติจ่ามาส่วนแล้วกูรอจ่าภาษีฮะจะตั้งท่าดีกว่าไอ้ตอนสุดตองมาฮะไปเจ้าเลยส่วนญาติไม่จ่าฉันโลกวยกาบาสุดตองนี่ล่ะดิดีเฉิงดีเฉิงเอ้อดีเฉิงบ่จังแหละตนเนี่ยจนหาเยชูคริสต์ตอเยอสิสิงก็เป็ดอ๋อไม่ลงไหนหมู่ตามแม้จ่าอ๋อจ่าจ่าตั้วสีไหนอะตังเปาะเลยเออถ้าสุอย่างอะคุนอกซงนอกซงนัมเบอร์กะยักกะเลขึ้นนี่บ่ฮู้บีกะยักกะเลขึ้นนี่จนเราก็โหอะตินดอสู่ได้เอตรุตมีนาเรายောက်ล่ะอะမျိုးตมีนายောက်ล่ะนอกตะคันถ้าสุอย่างไอ้နောက်ဆုံးကုန်ခံနည်းလေးနဲ့မှအခုကျွန်တော်တို့ရှိတဲ့အတင်းတော်ကဘာဘာဘယ်လိုမျိုးအတင်းတော်ဖြစ်ရမလဲဆိုရင်ယူပါယုံရှိရတော့ပဲဘယ်လိုယူပါယုံလဲကောင်းကင်နဲ့ဆိုင်တဲ့ယူပါယုံအဲ့ဒီကောင်းကင်ဆိုင်တဲ့ယူပါယုံကဘာလဲဟိုးထာဝရအနာဂတ်ယေရုရှလင်မြို့တက်အေးအဲ့ဒီအရာကိုယူပါယုံထားရမှာသူ့တင်ငယ်ရဲ့စနီးအေးအဲ့ဒါအဲ့ဒီအရာကိုကျွန်တော်တို့ယူပါယုံထားရတော့အာမင်ဒီအချိန်မှာစကူမကူကလည်းအဲ့လိုမျိုးယူပါယုံရှိပြီဟဲလို့ပြောရင်ဗာမြင်ရမလဲလို့ပြောရင်စမ်းစာမှာကြည့်တာကျွန်တော်ဟိုအပူပိုင်းအချိန်မှာတော့ဝင်ငှက်ခဲ့တယ်ဒီမှာမဝင်ငှက်တာတည်ယူထင်တယ်အဲ့ဒါပါလဲဆိုတော့ तू ကဗျာတိတ်ကျမ်းဘယ်မှာတွေ့ရလဲလို့ပြောရင်ဟို78မှာထင်တယ်ဗျာတိတ်ကျမ်း78မှာဘာတွေ့ရလဲဆိုတော့အမျိုးသမီးဒီနောက်ထပ်တယောက်တွေ့ရတယ်ဘာဘူးလို့ဟုတ်ပြီနော်ဗျာတိတ်ကျမ်းစက္ခွန်မှာသူ့ဘာဘယ်လိုပြောလဲဆိုရင်အဲ့ဒီအမျိုးသမီးကဗျာဒိတ်ကျန်းစက္ခွန်မှာပြိတ္တဇာမလို့ခေါ်တာသူ့ကိုပြိတ္တဇာလို့ခေါ်တယ်ဟိုကြားလို့တော့မကောင်းသူ့တော်လဲကျန်းစာထဲမှာရေးတဲ့အတိုင်းပဲပြိတ္တဇာဆိုတာကဟိုတည်ပြီးပဲကျွန်တော်အဲအဲ့ဒါပြိတ္တဇာလေးလို့ပြောရင်ဟွန်းအဲ့လိုမျိုးလေကျွန်တော်ကအဲ့လိုမျိုးအေးတကျန်းစာမှာရှိတယ်ရှိပြီးသားနောက်တစ်ယောက်ကကျွန်တော်သူ့သမီးဗျာဒိတ်ကျန်း27ကျတော့သူ့သမီးအဲ့တော့အဲ့ဒီဗျာဒိတ်ကျန်းစက်ခွန်78ကနေပြီးတော့ကျွန်တော်ကဘယ်ကိုကူးပြောင်းဖို့လို့လဲဆိုတော့ဟိုးဗျာဒိတ်ကျန်း27ကျမ်းမှ तू ကဘာရှိမလဲလို့ပြောရင်သူအဲ့ဒီသူတို့တင်ငယ်ရဲ့သူတို့တမီးဆိုတဲ့အဲကောင်းကင်တစ်ရေကြီးတစ်ဆိုတဲ့အရာအကြီးကိုကျွန်တော်မြင်ရမှာလေအဲ့တော့ဘာတွေ့ရပြီလဲဆိုရင်အဲ့ပြိတ္တဇာအကြောင်းပြဿနာကအဲ့ပြိတ္တဇာပဲပြန်ပြောမယ်နော်ကျွန်တော်တို့ကအခုနောက်ဆုံးသောအချိန်လေးရောက်နေပြီဟုတ်ပြီအတင်းတော့ခန္ဓာကိုယ်ထဲမှာပါလာပါတယ်ဘယ်လိုလုပ်နေလဲပြင်ဆင်ခံရတဲ့တို့သမီးပြီးပြည့်စုံသွားတာမဟုတ်သေးဘူးပြင်နေတုန်းအလပြင်နေတုန်းအဲ့ဒီပြင်နေတုန်းထဲမှာကျွန်တော်တို့ရဲ့ပြဿနာကဘာရှိလဲလို့ပြောရင်ဟိုးယူပါယုံမြင်သောမျိုးသမီးကဟိုထာဝရကာလကဟိုယေရှုခရစ်တော်ရဲ့တို့သမီးကိုစနီးကိုမြင်ထားတယ်အေးငါအဲ့ဒါပဲပြီးပြည့်စုံတဲ့သူဖြစ်ရမယ်လို့အဲ့လိုမြင်တဲ့ချိန်မှာကျွန်တော်တို့ဂျားထဲမှာအဲ့သူတို့တမီးနဲ့ရှင်ပြီးတော့နောက်တစ်ယောက်ပေါ်လာတယ်သူကခုနပြောတဲ့သူတို့တမီးတော့မခေါ်ဘူးပြိတ္တဇာလို့ခေါ်တာအဲ့ဒီပြိတ္တဇာကဘာကိုပုံဆောင်တာလဲလို့ပြောရင်သူ့ရဲ့
Jinjambon, do ye a mima yet, lo song bum de gare, piat kingo, day one nesida bid it. Eno, Babylon's Rapago Pionchinale. Babylon's Ragat or Babe, Babe, Nipo, Yosin Yisaka, Kabaujans at Riasibu, Babulonga, Tua Chicken. Eno, it is a master of Babulongo Kosapula, Babulongo Kosapula, Babulongo Pionchina. And all Papulong Sura Palelu join any meal single through up. Gongingu, me doa on, Hotain Ego, Pout doa on, Georgiamu, Georgia Temple, Lurette, Rajan, Car and Yejigan, Ego, eh, Souda, Miosinji Souda. Panessa Lesson, own it. Yejigo, me poke, Ego, own it, Souda. Chowness, how damn ho. อะเต็นတော့ကကြောက်နေနော်အေးသူတို့တမိကကြောက်ဤကြောက်ပေါ်မှာငါအတင်းတော့ငါတိဆောက်မယ်အဲ့လိုပဲပြောတာဒါပေမဲ့ဘာဘာပုလုံကြတော့သူကမြေကြီးအကင်မှာအသက်ရှိတယ်မြေကြီးကအသက်ရှိတယ်အဲ့ဒါကိုလေဖုတ်ပလိုက်တာအသက်ကိုတတ်ပလိုက်တာပေါ့ပြီးအဲ့ဒီလူလုတ်တဲ့လူခွန်အားလူအစွမ်းနဲ့လုတ်တဲ့မြေကြီးအုပ်ဖုတ်ထားတဲ့အုတ်ခဲနဲ့ကြော်စောမှုကိုရှာလိုက်တာဆောက်လိုက်တာဟိုကောင်းကင်ကိုမိဖို့တိ
ကို तू อ่ะကိုစားပြုတာဘာဘူးလုံးอ่ะပြန်ပြောမနော်ဘာဘူးလုံးဘယ်အချိန်မှာပေါ်လာလဲလို့ပြောရင်အဲ့ပြစ်စံမှာအခုချိန်ကာလစကုမကုကာလမှာပြဿနာပေးနေတာဘာဘူးလုံးကိုခွန်ကိုအာကိုအစွမ်းနဲ့ကောင်းကင်ကိုရောက်နိုင်တယ်ကောင်းကင်ကိုဖောက်နိုင်တယ်လို့လုတ်တဲ့အရာမှန်သမျှသည်ဘာဘူးလုံးပုံနာလျောင်ပြောရင်တန်ရှင်သောဝိညာဉ်တော်ဘုရားခင်အသက်ပေးသောဝိညာဉ်တော်ရဲ့ရှင်ပေးနေတယ်လုတ်ပေးနေတယ်ဆိုတာကိုတချို့ကမသိတချို့ကသိပေမဲ့မဝန်ခံသူ့ကိုအခွင့်မပေးငါစွာနဲ့ပဲအကုန်လုတ်ချင်တယ်ကောင်းတဲ့အရာလဲငာနဲ့လုံမယ်ဝိညာဉ်အရာလဲငာနဲ့လုံမယ်ငါခွန်အားရှိတဲ့၍ငါစွမ်းတဲ့၍ဟိုးကောင်းကင်အရာကိုတက်မယ်အဲ့ဒါဘာပုလုံနဲ့အဲ့ဒါဘာပုလုံနဲ့ကျွန်တော်တို့အထက်မှာရှိနေတာဗောဓဆိုရင်တချို့ဥစ္စာတွေကကျွန်တော်ပတ်ဝန်းကျင်မှာဆွဲဆောင်နေတာဗောဘာပုလုံအလုံးလုံးဖို့ဟုတ်ပြီနော်အဲ့တော့သူကဖျားသခင်ရဲ့အရိုက်အရာမှန်သမျှအားလုံးကိုငါဆိုရနဲ့ပဲလှုပ်လိုက်တဲ့အတွက်ကြောင့်ဘာလို့လဲလို့ပြောရင်ငါဆိုတဲ့အတ္တနဲ့ပဲဟိုအထက်ကိုတက်ဖို့အတွက်ရောက်ဖို့အတွက်စဉ်းစားတဲ့အရာလှုပ်ဆောင်တဲ့အရာတိုင်းဟာဘာပုလုံနဲ့နည်းနည်းချမ်းချမ်းနဲ့ပြောရင်တော့ပြိတ္တစာတဲ့အဲ့ဒါသူကပြိတ္တစာတဲ့ဒါဟုတ်ပြီနော် so တချို့ကဟိုနည်းနည်းလေးတိကိုတိတာလဲနေလေငါတိတယ်ဆိုရမျိုးနဲ့ယက်တီလိုက်ရင်အဲ့ဒါနဲ့အမှုတော်ဆောင်မယ်ဆိုရင်ငါကျမ်းစာကျောင်းဆင်းငါခေါ်နိုင်တယ်ပြောနိုင်တယ်အဲ့ဒီအရာငါလိလထားတဲ့ဟာတွေဘုဒ္ဓတာတွေအများကြီးပဲအဲ့ဒီအရာတွေနဲ့ကျွန်တော်ကယက်တီပြီးမှရှင်တယ်ဆိုတာနဲ့ကဘာဘူးလို့လူရဲ့အစွမ်းအစလူရဲ့ခွန်အားအဲ့ဒါနဲ့လုပ်ရင်ဘာဘူးလို့အဲ့ဒါတွေကအုတ်ခဲတွေပဲโอเคดิเว้ยဟုတ်ပြီเนาะအဲ့တော့အတင်းတော်ဆိုတဲ့ bounce chain ထဲမှာဘုရုပ်ပြတ်နေရာမရှိဘူးလေလို့ပြောရင်ဘာပုလုံအတွက်ခုနပြန်ပြောမယ်ဇာတိအတွက်လုံးဝမရှိဘူးဇာတိလူအသွေးအသားဖြင့်ငါဆိုတာနဲ့လုံနိုင်တဲ့အရာတစ်ခုမှအဲ့ဒီကိုခန္ဓာတို့သမီးတိဆောက်ခြင်းထဲမှာ तू ကနေရမရအောင်ဒါဆိုရင်ဟိုပိုနားလည်အောင်ပြောမယ်ကလေးတွေလည်းပါတော့အခုချိန်မှာခရစ်တော်ပဲအကုန်လုံးရှင်မရတော့မှာငါဆိုတာတခုမှမရဘူးငါဆိုတာနေရာတခုမှမရှိဘူးအဲ့ဒီကိုခန္ဓာမှာခရစ်တော်ပဲအကုန်လုံးအာမင်အဲ့တော့
ไอ้บาเปမျိုးစင်းဘာဘူးလုံးကိုဖျားတခင်ကဘာလုပ်မလဲဆိုတော့ဖြတ်စည်းမယ်ဖြတ်စည်းလားဆိုဖြတ်စည်းတာပေါ့အကယ်မငါတေးပြီလားလို့ပြောရင်အဲ့ငါကိုဖျားတက်ထားပြီးသားပဲဘာဘူးလုံးနဲ့ဆိုင်တဲ့အရာတွေဖျားခင်တက်ပြီးသားလားဆိုတက်ပြီးသားပဲအကယ်မပြောဖြတ်စည်းပြီးသားလားဆိုဖြတ်စည်းပြီးသားပဲဝိညာဉ်အရာနဲ့ပြန်ချင်းကျွန်တော်တို့ကဘာကိုသဘောတူအောင်ဘာကိုသဘောတူအောင်မလဲအဲ့ဒီအသက်ပေးတော်ဝိညာဉ်တော်ဆိုတဲ့ခရစ်တော်ရှင်ပေးခြင်းလှုပ်ဆောင်ခြင်းကိုပဲတဘောတူအောင်အဲ့နဲ့ပတ်သက်ပြီးတော့ဘာဘူးလုံရဲ့ဇယိုက်လက္ခဏာတွေကဟိုပေါ်တင်ကြီးထင်းထင်းရှားရှားကြီးမလာပေမဲ့လေတခါလေကြာရင်ဘာဘူးလုံဖြစ်လို့ဖြစ်မှန်းမသိကျွန်တော်တို့ကဝိညာဉ်လူလို့ထင်ပြီးလှုပ်ပေမဲ့ဘာဘူးလုံဖြစ်နေတာလေအဲ့ဒါလည်းသတိထားအောင်ဓမ္မတိကာလမှာမမိမှာပေါ့အဲအနနိနေရှပီရီယာဘာလို့လဲဆိုအဲ့ဒါနင်တို့ရောင်းလို့ရတဲ့ຢာကုံလာပုံနာပဲလားဆိုပြောတော့သူကလိန်ညာတာလေဓမ္မဟောင်းတော့ကလည်းယေရိခေါကိုတိုက်ပထမဆုံးရတဲ့ຢာအကုန်လုံးဘုရားခင်ရဲ့ဘာနာတိုက်တဲ့ကိုတွင်းအဲ့လိုပြောထားတဲ့ຢာကိုအာခန်ဆိုတာကဘာဘူးလုံးဝတ်လုံးကိုတွေ့တဲ့အခါသတ်မှတ်တဲ့စိတ်ရှိတဲ့အကြောင်းအဲ့ဒီအရာကိုဖွက်ထားပြီးတော့မြေကြီးမှာတူးပြီးတော့မြုပ်ထားတယ်ပထမဆုံးမာတဲ့အမားကဘာနဲ့မာလဲဆိုရင်ဘာပုလုံနဲ့မာတာ तू อ่ะခုနပြောတဲ့အနန္ဒီရှပီရီကလည်းလိန်ညာတာဟန်ဆောင်တာအေးအဲ့ဒါဟိုဟုတ်ကဲ့ခင်ဗျအကုန်လုံးပြီလားအေးအဲ့ဒါဒါဆိုရင်ဒီကနေ့အသင်းတော်ထဲမှာခန္ဓာကိုယ်စုပေါင်းခြင်းထဲမှာလေဖျားခင်ဘာလို့မကြိုက်လဲဆိုအဲ့ဒီဘာပုလုံရဲ့ရိုက်ဇယိုက်လက္ခဏာတွေကျွန်တော်အကုန်လုံးဖယ်ရမယ်ဖျားခင်စီလာတဲ့ခါမှာငါတတ်တယ်ငါတိတယ်ငါရှိတယ်ဆိုတာမရှိရငါလုံနိုင်တယ်ဆိုတာမရှိရဘူးဟန်ဆောင်ပန်ဆောင်တဲ့ဝိညာဉ်ရမှာဟိုမရှိပဲနဲ့တကယ်ရှိတယ်လို့မျိုးဟန်ဆောင်ပြီးတော့လည်းမလုပ်ရဘူးပို့ဆိုးတာတတိထားမှာဝိညာဉ်ရမှာတအားပြီးဟိုဖြူစင်နေတဲ့ပုံစံနဲ့အသင်းတော်ထဲမှာလာပြီးတော့ပေါင်းစည်းတဲ့အခါဟန်ဆောင်ပြတဲ့အရာဘာဘူးလုံးမယ်အသင်းတော်ထဲမှာလာရင်ကိုမရှိတဲ့အရာကိုရှိတယ်လို့နဲ့ဟာသူအပခွတ်အာကြီးရှိနေတဲ့ပုံနဲ့ဟာလေလုယာအာမင်နဲ့အဲအဲ့ဒါဆိုရင်လည်းဘာပုလုံပဲဒီကနေ့ဒီညာစွာတော့လူတွေပြောနေတဲ့ sign book နဲ့သွားနေတဲ့အတင်းတော်တွေကိုပတ်တာကိုကြော်ကြမ်းမှုရှာဖို့အတွက်ကိုထင်ပေါ်ဖို့အတွက်လုံနေတဲ့အဲ့ဒီပေါင်းစည်းခြင်းလို့ပြောတဲ့အဲ့ဒီအတင်းတော်တွေကိုကျွန်တော်ပုတ်ခတ်ဝေဖန်တာမဟုတ်ဘူးဘာပါရင်ပါနေလဲဆိုရင်ဘာပုလုံနေပါနေလို့စင်မမကြိုင်တချို့ညီကိုတွေကလေအော်ဆရာတွေကညီကိုလို့ပြောတာထက်အင်ကာချင်းမှမဟုတ်တာနော် तू ကတခါတဲ့တာဝဉ္ဇီဆန်နေတာတကိုးတွေပြချင်းနေတာတကယ်တော့ तू ကပို့ပို့လွင်ဖို့ဟာဒီလိုလုပ်ရင်ကျွယ်ဝမယ်ဖို့လိုလုပ်ရင်ဖះကောင်းကြီးပေးမယ် तू ကအဲ့ဒီကောင်းကြီးနဲ့ပဲဆွဲဆောင်နေတာဖះရဲ့နှုတ်ကပတ်တော်ကိုဖတ်ပြီးတော့ဗန်းပြပြီးတော့ဝိညာဉ်အရာကိုဇာတိနဲ့ရောတာဘာဘူးလို့ကျန်းစာဖတ်ပြီးမှလိုရာအတိတ်ပဲဆွဲပြီးမှလေကောင်းစားဖို့ဒါကနင်ကောင်းစားဖို့အတွက်နင်မှာရှိတဲ့အရာအရင်ပေးဖျံခင်နေကိုပြန်ပေးလိုက်မယ်ကျွန်တော်လည်းအရင်ဟောခဲ့ပြီးတဲ့အမျိုးလေးလေအခုမှဩဘာဘူးလို့တရားတွေပါလားများစွာတော့ဒီကနေ့ဟိုခုနကတော့တတဝါတက်တော့ရိုးရိုးသားသားဖြစ်လာတာနော်ကျေးဇူးတော်အကြောင်းဖြစ်လာတာဒါပေမဲ့ तू ကဘာလို့မသိလဲဆိုရင် तू ကဟိုထာဝရအနာဂတ်ရဲ့ယေရုရှလင်မြို့တက်စနီးဟိုခရစ်တော်ရဲ့သူတို့တမီးအစ်စ်ကြီးကိုမတွေ့ဘဲနဲ့ तू ကဘယ်နှမှာသွားပြန်ပြောနေဆိုရင်ဖျားသားဆိုရင်ချမ်းသာရမယ်ဖျားသားဆိုရင်ကြွယ်ဝရမယ်ဖျားသားဆိုရင်ဟာတခါတဲ့ဟိုတူပွားနေရမယ်အဲ့တရားရင်နှမှာသွားပျော်နေတဲ့လူတွေအများကြီးပဲကိုယ်ထဲမှာရှိတဲ့ငါကိုယ်ထဲမှာရှိတဲ့အတ္တကိုယ်ထဲမှာရှိတဲ့ဟန်ဆောင်နေတာကိုယ်ထဲမှာဟိုရှိနေတဲ့လိန်ညာမှုတွေဖျားသားတော့ဖျားသားလိန်နေတာကိုမတန့်ရှင်းခြင်းတွေဒီအရာတွေကိုချိုးဖက်ဖို့ဖြတ်စည်းဖို့အဲ့ဒီအရာတွေကိုဆွဲထုတ်ဖို့အိုးလုံးဝမမြင်တဲ့အပြင်ကွဲကွာတော်မူပါမဆတ်တော်မူပါပေးတနာတော်မူပါတောင်းလို့ကိုမပြီးနိုင်တဲ့ဘာဘူးလို့ပပုလို့ကျန်းစာအတိုင်းပြောရင်ပိတ္တစပ
ဒါဒါတဘောပေါ်ပြီးသားစကလုံးနေပါအဲ့တော့ဘုရားသခင်ကဘပုလုံကိုလုံးဝမကြိုက်ပြန်ပြောမယ်နော်ဒီအချိန်ကဒီအချိန်ကပြဿနာပေးနေတာနိုင်ရှင်ပြနေတာသူတို့သမီးနဲ့သူတို့သမီးနဲ့ပြည့်တဇာမဆိုတာကိုဟိုဟိုဆက်ခွန်ကနေပြီးတော့ဟို21ကိုမကူးခင်ဆက်ခွန်18ဂျာထဲမှာရှိတဲ့ပြဿနာကိုပြောတာဆိုတာဒီကနေ့ကျွန်တော်တို့ဟိုအသင်းတော်ရဲ့အခြေအနေဒီကနေ့ယုံကြည်သူရဲ့အခြေအနေကိုကျွန်တော်တို့မြင်တတ်ဖို့အတွက်ဖြစ်တယ်ဘာဘာဘာနဲ့အလုံးမရှုပ်ဘူးလေကျွန်တော်ဟာသူတို့သမီးအရိုက်အရာသူတို့သမီးရဲ့ပြင်ဆင်ခြင်းကိုသဘောတူရမှာအဲ့ပြည့်တဇာတွေခုနပြောတဲ့ဘပုလုံနဲ့ကျွန်တော်ကဟိုကျင့်နှက်နေဖို့အဲ့ဘပုလုံနဲ့ဟိုပြဿနာဖြစ်နေပြီးတော့လုံထွေးနေဖို့မဟုတ်ဘူးဆိုတာကိုဒီအချိန်ကာလမှာအဲ့ဒါပေါ်ပြနေတာဖြစ်တယ်အာမင်တဆင်ဘာလို့အောင်လဲကျမ်းစာမှာသူကပြောတယ်ယောမဒါတိကျမ်း14:18အငယ်လေးမှာအခြားသောကောင်းကင်အတန်ကငါဤလူမျိုးတို့သူဤအပြစ်တို့ကိုဆက်ဆံခြင်းနဲ့၎င်းကြည့်နော်အဲ့ဘာပူလုံရဲ့အပြစ်နဲ့ဆက်ဆံခြင်းကနေ၎င်းသူဤဘေးရန်ကိုခံခြင်းနဲ့၎င်းကင်းလွတ်အပ်သောငါသူဤအထက်ကထွက်ကြလော့အဲ့ဒီအမျိုးသမီးကိုဘာပုလုံကိုဘာလို့မလဲဆိုရင်စီရင်ပါတယ်အဲ့ဒီခုနဟိုပြဟိုကောင်းခုလုံးဘူဆေချောင်းဟိုဘယ်ပေါ်မှာထိုင်နေလဲဆိုတော့အဲ့ဒီပြည်တဇာမဆိုတာယူစီရင်မယ်တဲ့ဖခင်စီရင်ပါတယ်စီရင်တဲ့ချိန်ရောက်လိမ့်မယ်နှစ်ကောခန်းကြီး6:18မှာထိုကြောင့်ထာဝရဖခင်မိန့်ပြန်တော်မူသည်ကတင်တို့ဒီထိုသူတို့အထဲမှာထွက်၍အသီးချနေကြလော့ခဏခဏပြောတယ်ထွက်၍ထွက်အဲ့လိုထွက်ဖို့လေတန်ရောစင်ရလဲတအားကြီးတက်တယ်ဒီနေရာကြတော့ဒီနေရာကြတော့လေတအားတန်ရောစင်ပို့တာအိုးအဲ့ဒီဖះเจ้าရဲ့တိုင်ကငါထန်းခဲ့တာကျွန်တော်နမ်ဆန်မှာမှတ်မိတယ်ကျွန်တော်ကဖះเจ้าစဆောက်တဲ့အချိန်တိုင်ထန်းတဲ့သူထဲမှာကျွန်တော်တို့ပါတယ်ပြင်ချက်ထန်းတဲ့ထဲမှာပါတယ်တဲတွေတဲတဲ့ထဲမှာကျွန်တော်တို့ပါတယ်အတင်းတော်လဲအထောက်ခံလိုက်ရရောအဲ့ဒီဘာသာရေးတင်းတော်ထုတ်လိုက်တော့အော်တအားခံစားတာအဲ့တိုင်ကတန်းခဲ့တာအဲ့ဖျားကြောင်ကြီးငါဆောက်ခဲ့တာဟိုးအဲ့ဒီမှာဒီအခုငါတို့လာထုတ်တဲ့ကောင်မနေ့တနေ့ကမှဒီမြို့ကိုပြောင်းလာတာဒီကောင်ကဒီမြို့ခံလဲမဟုတ်ဘူးငါကဒီမြို့ခံမနေ့တနေ့ကမှပြောင်းလာပြီးမှဒီကောင်ကဒီရောက်တဲ့ခါကျတော့ငါကိုလာပြီးတော့နင်ထုတ်တယ်ဆိုပြီးတော့အော်တအားတော့ခံစားရရောကြည့်ညီကြီးလောကညီကြီးလောကအဆောက်အဦလောကဆိုင်းပုတ်အော်အဲ့ဒါငါအဖေအတွင်းမှုလုပ်ခဲ့တဲ့အရာငါအဖိုးခေါင်းချခဲ့တဲ့နေရာဟိုကြည့်အဲ့ခုံတွေအကုန်လုံးကငါအမေဝက်မွေးပြီးရောင်းပြီးပြန်လူထားတဲ့ထိုင်ခုံတွေတန်ရောစင်တွေလေငါတို့လူခဲ့တဲ့ခေါင်းလောင်းရှိတယ်ငါတို့လူခဲ့တဲ့ပလင်တော်ရအရှိမှငါတို့နာမည်နဲ့တောင်ရေးထားတာသူတို့တွေလည်းဟိုအသက်ကိုရလာပါစေတော့ဆိုတဲ့တန်ရောစင်နဲ့ကြားတယ်မစင်ကြဲသောအရာတွေကိုလက်နဲ့များမတို့ကြနဲ့ထိုတို့ပြုနေတင်တို့ဒီတင်တို့ကိုငါလက်ခံပြီတင်တို့ဤအဘဖြစ်ပြီတင်တို့ဒီလည်းငါဤတာသမီဖြစ်ကြလိမ့်မည်သူတို့တင်တို့ဒီထိုသူတို့အထဲမှထွက်၍အတိအချာနေကြလော့နင်အခုအသက်ရှင်နှုံတန်ရောစင်ကိုပြောနေတာဖျားသခင်ပြောနေတာကဟိုးထာဝရအနာဂတ်ကိုပြောနေတာဟာလေလုယာဘလောက်တန်ရောစင်ရှိရှိအဲ့ဆိုတေမဲ့တနေ့ပေါ်လာရင်အဲ့ဒီတန်ရောစင်ကကိုယ်ဘာမှလည်းအာမမခံဘူးအခုအဲ့လိုတေလိုက်ထာဝရပလင်ရှင်းမှကျတော့ပြန်ဘာနဲ့စီရင်ပြီးတော့ဘယ်အရာနဲ့ပဲဆုံးဖြတ်မလဲဆိုရင်ဟိုးထာဝရအနာဂတ်ကိစ္စနဲ့ပဲစီရင်ဆုံးဖြတ်မှာအဲ့သူတို့သမီးနဲ့ပဲဆုံးဖြတ်မှာအဲ့ဒီဟိုပြိတ္တဇာရတော့တတ်မှာပြိတ္တဇာတေမှာမို့ပြည့်တဲ့စားလာတယ်လေသူလည်းတနာတယ်သူလည်းကဲတင်ခြင်းရတော့ရဖះရတော်မတနာနေတဲ့အရာကိုကတနာစရာမလိုဘူးလေအဲ့တော့ဒီအချိန်ကဘာလို့အောင်မလဲထွက်မစင်ကြဲတဲ့အရာလက်နဲ့တော့မတွန်းနဲ့ဘာဘူးလုံးရဲ့အကျင့်စရိတ်တပါဝင်တဲ့ကိစ္စဘာတစ်ခုမှမယုံတော့နဲ့အဲ့တော့ဖះနုကပတ်တော်ကပြောတာဟုတ်ကဲ့လူရဲ့စွမ်းဆောင်နိုင်မှုလူလုံနိုင်တဲ့အရာအဲ့နာနေကိုယူပြီးတော့ဖယားသခင်ရဲ့တကိုးနဲ့ယောနောပြီးလူရဲ့အထင်အမြင်မှာဖယားရဲ့နှုတ်ကပတ်တော်ပါနေတာပဲဆိုပြီးတော့သူလည်းနှုတ်ကပတ်တော်ဖတ်ပြီးပြောနေတာပဲဆိုပြီးတော့ဇာတိအရာကိုနှုတ်ကပတ်တော်နဲ့တခါတည်းအတိတ်ပဲဖွင့်ယောနောပြီးတော့ယုံကြည်ပြီးတော့တည်ဆောက်ပြီးတိုးတက်ကြီးထွားအောင်ပြန်ဖျားနာမတက်ပြီးတော့လေ
Being quack will look at Yanem, Moti Tella on, Gitwa on, Totan, look at Ya Aluma, Papulu. Yadijan Sako and a Tikani Lima. Punama Gongin Bon, I see with all do Miaru and Ziga, Hallelujah. Naru Piatki getting no mujin bon the ye, to go to be thee. Seeing no mujin a yadu, Homan Pioma e. Mimi Mateado made him at him, Yiji, a popia sedo, Pidazama Jigo, sit John C. in Domubi. Kuro Chundoi, a tuego, two e lapsin, tono, a pin and shout. Tambero movie, who Yoso Jadigo, Najai, the Pando, Hallelujah, who will go, two e migo di, Kaba, assessor Tati, who will go, Yoso Jai. At that Jidu Nasa Lebane. ဒါမဲ့အဲ့ဒီဗျာဒိတ်ကျမ်းဆက်ကိုမှာကျတော့ဟာလေလုယာလို့ပြောရင်နည်းနည်းတယ်တဲ့ဒါမဲ့အဲ့ဒီဗျာဒိတ်ကျမ်းဆက်ကိုမှာကျတော့ဟာလေလုယာတဲ့တွင်တုံးနာတဲ့သူကဟာလေလုယာပြောတာညားတယ်သူကဗျာဒိတ်ကျမ်းဆက်ရှင်းနှစ်ရှင်းမှာအနစ်ကနေရှိတဲ့မှာကြည့်ရင်ဘာဘူးလုံပြိုလဲခြင်းနဲ့တရားစင်ခြင်းအကြောင်းကိုပေါ်ပြတယ်ဘာဘူးလုံပြိုလဲတယ်ဘာဘူးလုံကိုတရားစင်လိုက်တယ်ဆိုတ
Hallelujah lu pyo so de. Ba chang le so yin Babylon go si yin lite de kha atan cha de atan Hallelujah lu cha de. Da so yin Hallelujah so de a ya takon kho lite dai ya ba ba go tbo pa aw ma le lu pyo yin. Pi de sam ma go phyat si plai bi. Amen. Tin ne chan wa bazak ka le Hallelujah lu pyo yin ba go twa tri ya. Aim ma chat ta wat ta Ameda, not hallo, hallelujah, look your in. Ah, Toto, Toto, we have it at all. Loga, I have to cook yellow, hallelujah. Oh, good, Chansama. Pabulumo Chassidi, Peter Zamago, Nico Labi, Pioret, Jambaya, Nakwema, Patrola, so Chido Danga, hallelujah, so Twalada. Amen. ดาสินเตเนี่ยจนเราอัตตตาแท้มาลูติผิดไปแม้จนเราเนี่ยงาคุณน่ะပြောတယ်ဟန်ဆောင်ချင်းငါရဲ့ငါကျွန်တော်ရဲ့အထဲမှာရှိနေတဲ့မတန့်ရှင်းချင်းကျွန်တော်ရဲ့အတ္တတာအထဲမှာရှိနေတဲ့ဘာဘူးလုံရဲ့ဇေယိလက္ခဏာတွေဟာစီရင်ချင်းခံရပြီဆိုတာကိုသင်သဘောပေါက်ရင် My faith. Amen. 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 Hope you know, Peter Zamago, apply the Peter Zamago, simply this a day pay. I see Queen of Hallelujah. Person, it is person to my Hallelujah, pure from Hogu. Eddie, yeah, to Hallelujah, pure as when they name on it, and I'm a pure letter than I'm she. Come, you can say, I'm a little like that, Yabby, a lot of Toby. I'm a Hallelujah, so I wrote the Kachima got a book. ကြည်မတော်တရားစီရင်ခြင်းရဲ့နောက်ွယ်ကထွက်လာတဲ့အတန်တကယ်တော့တဲ့တကယ်တော့တရားစီရင်ခြင်းဆိုတာကအနာဂတ်မှာကျွန်မဖျားသခင်ကပြုလင်ဖြူမှာတရားစင်မယ်လို့ပြောပေမဲ့ဝိညာဉ်ရေးရတရားစီရင်ခြင်းကတော့ကျွန်တော်အခုလောက်ရတာတဲ့အာမင်အာမင်နောက်ဆုံးတရားစီရင်ခြင်းရတော့ဟိုပြုလင်ဖြူရှေ့မှာဟိုဖျားသခင်ကတရားစင်ခြင်းရှိလာရှိတယ် damage winning loop at the national throw the meat at the national arrow dago nale be go at him out the assin chin need I know him blue the assin alley papula mo piacivi it is a mago top lady amen amen
ဘယ်လိုတရားဆင်ရလဲအာလာဟာလေလုယာအဲ့ဒါတရားဆင်တာပေါ့အဓိပ္ပာယ်ရှိတဲ့အဲ့ဟာလေလုယာကအာမင်အာမင်ဘာရှင်ရင်တွေ့လားအဲ့ဒါကိုချီးမွမ်းနေတာမဟုတ်တပ်ပလိုက်နေတာဘာကြောင့်လဲဘုရားခင်တပ်ပလိုက်ပြီငါတည်းမှာဟန်ဆောင်ခြင်းတွေဟာလေလုယာအဲ့ဒါဘာလဲအားပေးနေတာမဟုတ်ဘုရားခင်တပ်ပလိုက်ပြီငါမလုံနိုင်ဘူးငါအแทမ်းမှရှိနေတယ်ငါမကြိုးစမ်းနိုင်ဘူးအာမင်Amen. ဖလင်ဘွားထွက်တဲ့အတန်ဘုရားသခင်ရဲ့ကျွန်အပေါင်းဘုရားသခင်ကိုကြောက်ရွံ့တဲ့သူအကြီးငယ်အပေါင်းငါတို့ဘုရားသခင်ကိုချီးမွမ်းကြလောဆိုပြီးတော့ဒါဗျာဒိတ်ကျမ်း16 6 9မှာတွေ့ရတယ်။အဲ့အထူးဖော်ပြချက်ပဲကောင်းကင်ကကြွေးကြော်ခြင်းဖြစ်တယ်လို့ကျွန်တော်တို့ခုဒီဒီကောင်းကင်လို့ပြောရင်ဒီထဲမှာပဲအခုကောင်းကင်ကလည်းဖြစ်နေရလေနော်။ဘုရားစကားပြောတဲ့အချိန်ဒီနေရာဖြင့်ဘုရားသခင်ကအလုံးလုံးပြီးတခုခုပြောပြီးဆိုရင်လည်းဒီတက်မှာဘာဖြစ်ရမလဲလို့ပြောရင်ကျွန်တော်တို့သဘောတူဝန်ခံကြွေးကြော်တတ်တဲ့သူဖြစ်ရမယ်ငါတို့ဒီတကိုကြီးတော့ဖျားသခင်ငါတို့အထက်မှာစူးစံတော်မူပြီးကိုရောစူးစံတော်မူပါအာမင်ဟာလေလုယာလို့ပြောရင်နှစ်ဖက်သွားဖက်ကတော့တစ်ဖက်ကဘုလို့လုပ်လိုက်လို့ဆိုတစ်ဖက်ကခွန်းလာပြောဘာပုလို့ခုံးပြီးဒီပလေမမှာဘုလို့ခိုင်းပါလေကိုယ်တော်တိုင်းမနေရပြန်ယူပါ hallelujah ကိုကနှစ်ဖက်သွားတာနှစ်ဖက် hallelujah ကိုထွက်လိုက်တိုင်းကျွန်တော်ထဲမှာရှိတဲ့ဘာပူလုံးတွေကျွန်တော်ထဲမှာရှိတဲ့ဇာတိအရာတွေကိုဘုရားသခင်ဆင်လိုက်ပြီးဖဲဒီတိုင်းမှာပြန်ထိုင်ပါကိုတော်ပဲနေရပြန်ယူတာကိုတော်ပဲစိုးစံမှာ hallelujah အေးအဲ့လိုဖြစ်ရမှာ amen တကယ်အတိတ်ပဲရှိတဲ့အရာစကလုံးကအာမင်နဲ့ hallelujah ကောင်းကင်မှာလည်းဆက်အော်နေဦးမယ့်အရာဘလောက်ထိဟိုစိုးစံချင်းဒီဒီပလင်ပေါ်မှာတီချင်းဆိုတာဘလောက်ထိတောင်ကြွားမလဲလို့ပြောရင်ထာဝရထိကြွားမှာအဲ့တော့ထာဝရထိကြွားမယ်ဆိုရင် hallelujah ထာဝရထိခေါ်သွားမှာတုံတုံကြွားမယ်ကိစ္စအဖြစ် amen amen ဒါကြောင့်အခုကိစ္စတွေ့ရောထာဝရကိစ္စတွေ့ရောဒီနေ့ကျွန်တော်အခင်မှာ hallelujah ကိုတုံးချင်းဖြစ်တယ်ဟုတ်ပြီနော်အဲ့တော့နောက်တစ်ခုကကျွန်တော်ဗန်နားမှာကြော်ပြီးပြောပြချင်တယ်လို့ပြောရင်ပြရတဲ့ခန်းကြီး19ငယ်8မှာထိုမိမ့်မသည်စင်ကြဲတောက်ပြောင်သောပိတ်ချောကိုဝတ်ဆင်ရန်ပြည့်ချင်းကိုခံရ၏ထိုပိတ်ချောမူကတန်ရှင်းသူတို့ဤဖြောင့်မတ်ခြင်းဖြစ်သည်တဲ့ပြရတဲ့ခန်း19ငယ်8မှာဟုတ်ပြီနော်။ဘာကြောင့်လဲလို့ပြောရင်ဗျာဒိတ်ကျမ်း19မှာအဲ့ဒီမိမကတဲ့ကိုကိုကိုတစားဆင်းပြီတဲ့။သူကအဲ့လိုပြောတယ်။သူကသူ့ကိုသူတစားဆင်းတယ်။တစားဆင်းတယ်။အဲ့ဒီတစားဆင်းခြင်းကိုသူကဝတ်ဆင်ခြင်းပြင်ဆင်ခြင်းဝတ်ဆင်ခြင်းလို့လည်းသူကသုံးတယ်။ဟုတ်ပြီနော်။ The authorized English ကျမ်းစာထဲကနေပြီးတော့အဲ့ဒီဝိယုံတော်မူအဲ့ဒီပြင်ဆင်ခြင်းကိုသူကတန်ရှင်းဖြူစင်တော့အဲ့လိုတုံးတယ်စင်ကြယ်တောက်ပြောင်တော့အဝတ်အဲ့လိုတုံးတယ်သူကအဲ့တော့ဒီကနေ့ဒီကနေ့တင်တဲ့ကျွန်တော်ကအင်္ဂါခုနပြောတဲ့ကိုခန္ဓာရမ်းမှာရှိပြီနော်အဲ့တို့တင်မီရသူကဝိယုံကတော့မှာသူကအဲ့တော့ဝိယုံလို့ပြောရင်ဝိယုံနှမျိုးနှစားရှိတယ်အဲ့ဒါဆက်ဆိုဆိုမူဝင်ငါဖူးတယ်ကျွန်တော်မမားရင်ပေါ့နော်မှတ်မိနေသလားလို့ဝိယုံကနှမျိုးနှစားရှိတယ်နံပါတ်1ကသခင်ယေရှုပေါ့သခင်ယေရှုကကျွန်တော်တို့အဝတ်ပဲလေနောက်သခင်ယေရှုနောက်နောက်တစ်မျိုးရှိသေးတယ်နောက်တစ်မျိုးကစင်ကြဲတောက်ပြောင်တိပိတ်ချောအဝတ်ခုနဖတ်လိုက်ပြီစင်ကြဲတောက်ပြောင်တဲ့ပိတ်ချောအဝတ်အဲ့တော့ဖျားခင်ရှေ့ကိုကျွန်တော်တို့လာတဲ့အခါတိုင်းခရစ်တော်ဟာကျွန်တော်တို့ဝိယုံဖြစ်တယ်အော်မမိုင်းရင်တော့ဆက်စုံမှုဟုတ်လားမသိဘူးနော်ဟိုရစ်ဟိုရစ်ပြောဟိတ်လေပရောဟိတ်ရစ်ပြောဟိတ်မင်းကြီးအဝတ်ကနှစ်ဆုံနှစ်ထပ်လေနော်အဲ့အဲ့ဒါအတွင်းနဲ့အပြင်အဲ့ဒါလေအဲ့ဒါကိုပြောပြတာကိုကျွန်တော်ပြန်သိရတာပါအဲ့တော့
ခရစ်တော်စီကိုလာဖျားသခင်မျက်မှောက်တော်ကိုလာတိုင်းဖျားသခင်စီတိုးဝင်လာတိုင်းကျွန်တော်ဘာကိုဟိုဘုရုကိုဝတ်ဆင်ဖို့လို့လဲဆိုရင်ယေရှုခရစ်တော်ကိုဝတ်ဆင်ဖို့လို့ယေရှုခရစ်တော်ကိုအမြဲဝတ်ဆင်နေတာလာခဏဒီမှာကောက်ဖို့ပြီးလာဖို့ပြောတာမဟုတ်ဘူးအကယ်မှန်တော့လေဒီနားမှာဒီလိုသုံးချင်နေတယ်သူကဖျားရှိခိုးခံနေပဲသခင်ယေရှုတဲလာပြီးတော့လေအာမင်ဟာလေလုယာဖျားသခင်ကောင်းကြီးပဲကိုနို
လေးမိနစ်လောက်ပဲเนาะအာမင်ဟုတ်ပြီနော်တခင်ယေရှုဆိုတာကိုကျွန်တော်ဟုတ်တာဟုတ်ပြီဒါပေမဲ့နောက်တစ်ခုရှိသေးတော့စင်ကြယ်တောက်ပြောင်တဲ့ပိတ်ချောဆိုတဲ့အရာဆိုဖျားသခင်ကသူ့စီမံဝင်လာတဲ့ရောက်လာတဲ့တန့်ရှင်းသူတွေကအဖို့အချီးစီးရှိတာကိုမဖြစ်စေချင်ဘူး तू ကဝိယုံဝုတ်ကိုဝတ်ထားအဲ့တော့ crypto ကို ဝတ်ဆင် ပြီး သွားတဲ့ ခါမှာ now စင်ကြယ် တောက်ပြောင်တဲ့ ပိတ်ချော နဲ့ တေတက်စွာ ဝတ်ဆင် ထားရမယ် ဆိုတာကို ဤအရာက အဲ့လို ဝတ်ဆင် ပြီးတော့ ဖျားခင် မျက်မှောက်တော်ဝင် အဲ့ဒါကို ဖျားခင် ဘယ်လို မြင်လဲ ဆို ဖြောက်မှတ်ခြင်း အဲ့လို မြင်တာ ပြန်ပြောမယ် အဲ့ ဝတ်ယုံ တစ်ခုက တခင် ယေရှုရဲ့ အသွေးတော် အားဖြင့် ခင်ယေရှုဝိလက်ချင်းအဖြစ်တခင်ယေရှုရဲ့အသွေးတော်အဖြစ်တန်ရှင်းခြင်းရှိတယ်ဖြောင်းမတ်ခြင်းရှိတယ်အဲ့ဒါကယေရှုခရစ်တော်အဖြစ်ရတော်ဖြောင်းမတ်ခြင်းတခင်ယေရှုအဖြစ်ရတော်ဖြောင်းမတ်ခြင်းဒါမဲ့ခုနကစင်ကြယ်တောက်ပြောင်တဲ့ပိတ်ချောဆိုတာခါကြတော့လေပိတ်ချောခါကြတော့ကျွန်တော်တို့အတ္တတာရဲ့တနည်းအားဖြင့်တုံ့ပြန်ခြင်း ကျွန်တော်အတ္တတာကပေါ်လွင်လာတဲ့လှုပ်ဆောင်တဲ့အရာတွေထဲလှုပ်ဆောင်တဲ့အရာထဲကနေပြီးတော့ဟိုစင်ကြယ်တောက်ပြောင်တဲ့ဝတ်လုံဖြစ်စေတာဖြစ်တယ်အဲ့လိုပြောရင်ကျွန်တော်တို့ကဘာလုပ်နိုင်လို့လဲကျွန်တော်လှုပ်တဲ့အရာဘုရားခင်လက်ခံလို့လားဘယ်လက်ခံမှလဲညင်စေချင်တာဘာလဲဆိုရင်ကျွန်တော်တို့လှုပ်တာမဟုတ်ကျွန်တော်အထဲမှာအသက်ပေးသောဝိညာဉ်တနည်းအားဖြင့်တန့်ရှင်းသောဝိညာဉ်တော်ရဲ့အလ
ော်ဝတ်လုံရှိတယ် तू อ่ะအာမင်ဒါကြောင့်သခင်ယေရှုအားယုံကြည်လက်ခံတဲ့အသွေးတော်ငါအဖြစ်ကိုဆေးတယ်ဆိုတာတတ်တတ်တရားသိနေတယ်ပဲဖြစ်သေးတာဒါပေမဲ့အသင်းတော်အသက်တာအထက်မှာကျွန်တော်တို့ပါဝင်လာခြင်းအဖြစ်အသက်ပေးသောဝိညာဉ်ရဲ့လှုပ်ဆောင်ပေးခြင်းတနည်းခုနပြောတဲ့ပါပုလုံတွေကိုရှင်းထုတ်ပေးခြင်းပါပုလုံအရေးဇယိုက်လက္ခဏာအလုံးကိုချွတ်ပယ်ပေးခြင်းဘာနဲ့တူလဲဆိုရင်တန့်ရှင်းတောက်ပြောင်သောဝိလုံကိုရတယ်ဒီကနေ့များဆိုတော့သူကလေဟိုဖြတ်မှတ်ခြင်းရှိလားဆိုရှိတယ်ဟိုတန့်ရှင်းခြင်းရှိလားဆိုရှိတယ်အပြစ်လွတ်ခြင်းရှိလားရှိတယ်ဒါပေမဲ့တောက်ပြောင်ခြင်းရှိလားဆိုရင်တောက်ပြောင်ခြင်းမရှိတာသိမြားတယ်ဘာဖြစ်လို့လဲဆိုရင် तू ကမသိနေဘူးအသက်ပေးသောဝိညာဉ်အထက်ကလှုပ်ပေးတယ်ဆိုတဲ့အရာကိုသဘောမတူလို့နားမလည်လို့ဟိုယေရှုယုံလားသူတို့လည်းယေရှုယုံတာပဲသူတို့လည်း born again ကိုဟောတာပဲဟုတ်တယ်ဖြတ်မှတ်သူပဲလေသူတို့ဟုတ်တယ်ဒါပေမဲ့သူတို့မှာတောက်ပြောင်ခြင်းတော့မရှိဘူးတန့်ရှင်းခြင်းရှိလားရှိလိမ့်မယ်ဖြတ်မှတ်ခြင်းရှိလားရှိလိမ့်မယ်ဒါပေမဲ့တောက်ပြောင်ခြင်းဆိုတော့ तू နားမလည်ဖျားခင်တောင်းဆိုရတာကစင်ကြယ်တောက်ပြောင်ခြင်းစင်တီနာလေဘာကြောင့်လဲဒီဝတ်လုံနှစ်ခုမှလေတစ်ခုထဲနဲ့ပဲပတ်ပြီးတော့လေပြည့်စုံပြီလို့ပြောနေတဲ့လူကတနေ့ကျရင်ဟိုထာဝရကာလမှာကျရင်သူ့မှာပြဿနာရှိလေသူကအာမင်အဲ့တော့ဒါဆိုရင်ဒီနေ့မှကျွန်တော်တင်ချင်တယ်ကဲပြန်ပြောမယ်ဘာပုလုံကိုသတိထားပါကျွန်တော်ရဲ့အန်ဒီရကဘာပုလုံဖခင်ကအဲ့ဘာပုလုံကိုဖြတ်စည်းပြလိုက်ပြီလားဖြတ်စည်းလိုက်ပြီဖြတ်စည်းကြောင်တိပြီးတော့အမြဲတမ်းကြွေးကြော်တတ်တဲ့သူကဟာလေလုယာလို့ပြောလိုက်တဲ့အခါတိုင်းဘာဘူးလုံကိုဖခင်ဖြတ်စည်းအောင်မကအဖဖခင်ကိုတော့ပြင်မတော်ပေါ်မှာဒီစိတ်နှလုံးပြင်မှာကိုတော့ပဲနေရာယူပြီးစိုးစံတော်မူပါလို့ဝန်ခံခြင်းဖြစ်တယ်အာမင်နောက်တစ်ခုကျွန်တော်အသက်တာမှာဖြောင့်မတ်ခြင်းတန့်ရှင်းခြင်းရရုံမကဘူးစင်ကြယ်
တပြောင်တော်ဝတ်လုံကိုသဘောတူဖို့ရရှိဖို့လက်ခံဖို့အတွက်ကျွန်တော်အသက်တန်မှာဘာဖြစ်ရမလဲဆိုရင်အဲ့ဒါကိုဝန်ခံတတ်မှာအဲ့ဒါကိုရယူတတ်မှာစင်ကြယ်တောက်ပြောင်တဲ့ဝတ်လုံကိုရယူတတ်ဟုတ်ပြီနော်ပိတ်ချောလို့ပြောတဲ့တကြောင်ဟိုတိုးတငယ်လို့ပြောရင်တော့တိုးမွေးလို့ပြောရင်အဲ့ဒါကအသွေးတော်နဲ့ရတဲ့ဟိုဟာပိတ်ချောကဟိုအသွေးနဲ့ဘာမှမဆိုင်ပိတ်ချောကြတော့အပင်ကနေရတာသူကအပင်ဆိုကားတိုင်းကိုပုံဆောင်တာနေတိုင်းဇာတိအသက်ဇာတိတဘောကိုတည်စေတဲ့အရာကိုပြောနေတာဖြစ်တာသူကဘာပုလုံကိုတပ်လိုက်တဲ့အရာကိုဝန်ခံခြင်းကိုပြောနေတာအဲ့ဒါဘာအတွက်လဲစင်ကြယ်တောက်ပြောင်လာဖို့အဲ့တော့ဟိုဒီလိုခက်ခဲတဲ့အချိန်တချို့ဆိုရင်ကဲ့ရဲ့ခြင်းတွေပြစ်တင်ခြင်းတွေဒုက္ခဆင်းရဲတွေအဲ့အရာတွေတွေ့ကြုံရမလားဆိုတွေ့ကြုံရတယ်ဘယ်လောက်ပဲဆွတ်တောင်းပြီးတော့ကွဲကတော်မူပါမဆတော်မူပါမကွဲကအောင်အဲ့ဒါတွေဟိုဆွတ်တောင်းလေပူတော်တိုးလာတယ်လို့ပဲအေးအဲ့ဒါချေစုတင်ရမယ်ဘာဖြစ်လို့ဆိုတော့လေတင်စင်ကြယ်တောက်ပြန်လာဖို့အာမင်တင်ဟိုအဲ့ဒါတွေကိုဖယ်ရှားတော်မူပါလို့ပြောရင်ဟိုတိုးတငယ်တိုးအသွေးတော်အပြင်ရတဲ့ဖြောင့်မတ်ခြင်းဝတ်လုံတော့တင် okay တာပေါ့ဒါပေမဲ့အတွင်းတက်ကစင်ကြယ်တောက်ပြောင်ခြင်းအတွက်ကြတော့ဘာလုပ်လဲလို့ပြောရင်အဲ့ဒီဇာတိအရာတွေအဲ့ဒီငါဆိုတဲ့အတ္တတွေကိုဖယ်ရှားဖို့အတွက်ဘုရားသခင်ကကဲ့ရဲ့တဲ့သူတွေဟိုပြဿနာတွေအခက်ခဲတွေအဆင်မပြေမှုတွေကျွန်တော်တွေ့ကြုံပေမဲ့ခရစ်တော်ကိုပဲနေရာပေးခရစ်တော်ကိုပဲဝန်ခံတဲ့ခါကြာလာလေသူကလေရင့်ကျက်တယ်ကြီးထွားတယ်အဲ့ဒါဘာကိုပြောချင်လို့ဆိုရင်စင်ကြယ်တောက်ပြောင်လာတယ်သူကစင်ကြယ်တောက်ပြောင်လာတယ်ဆိုတာအဓိပ္ပာယ်ဒါဆိုရင်စင်ကြယ်တောက်ပြောင်ခြင်းလူချင်းတဲ့သူကဘယ်လိုဆုတောင်းဘယ်လိုဆုမတောင်းတင်လဲဆိုရင်ဖယ်ရှားတော်မူပါအဲကဲ့ရဲ့တဲ့သူတွေကိုတန်ခတ်တော်မူပါအခက်ခဲပြဿနာများအားလုံးကိုကျော်လွှားနိုင်ဖို့ချောမွေ့စေဖို့အတွက်ကိုတော်ဖြင့်မဆတော်မူပါဆိုရင်နင်ဘယ်တော့မှစင်ကြယ်တောက်ပြောင်လာမဖြစ်တော့ဘူး Brother Watchman ရကတော့ဘာပြောလဲဆိုတော့အခက်ခဲတွေပြတနာတွေများကိုကိုတော့ပေးတနာတော်မူပါတဲ့ဒါမှသာရင်ကျွန်တော်စင်ကြယ်တောက်ပြောင်လာပါမယ်တဲ့အာမင်ဒါဆိုရင်အသင်းတော်ကာလာရဲ့နောက်ဆုံးမှရှိတဲ့သူသရုတ်သမီးဆိုတဲ့ဇနီးဆိုတဲ့သူငယ်သရုတ်သမီးဇနီးဆိုတာကိုမျော်လင့်တဲ့သူကဘယ်လိုဆွတ်တောင်းလဲဆိုရင်ဒီအခက်ခဲပြတနာတွေကြားထဲမှာကျွန်တော်ကျမကိုစင်ကြယ်တောက်ပြောင်စေတော်မူပါလို့ဝန်ခံတဲ့သူတွေဖြစ်တယ်ဖယ်ရှားတော်မူပါလို့မပြောသင်စင်ကြယ်တောက်ပြောင်တဲ့ဒီနေ့တွားသူအလိုလိုကိုဖယ်ရှားပြီးသားဖြစ်သွားလိမ့်မယ်မြမပြည်ကြီးအခုပြဿနာအကြီးကျယ်တက်ပြီးတော့အိုးခါရရောက်နေတာကိုမဆပါလို့သင်ဆွတ်တောင်းတာထက်ဒီအရာတွေထဲကနေကျွန်တော်ကျမကိုစင်ကြယ်တောက်ပြောင်စေတော်မူပါလို့ဆွတ်တောင်းတဲ့သူဖြစ်ရအာမင်အာမင်ဖျားခင်ကောင်းချီးပေးပါစေAmen. Amen. Hallelujah. Amen. Amen. Amen.